American Bidang Zoo Pumyoe Ban Pite, Nanganaga Pumyomu Banai Corporation, DFCA, Muzang Yashijo, Abdambola, Usane, Kuzele Pueha, Lida Rensi Wai Pumyomurigo, Pumo Chetwin, Sanganibo, UHN, Mimanangan Bawin, Indonesia, Vienna Nanganigo, Toyo Kerelu, Mimanangan Sayan, American Tayunga, the Intopian Tabare. DFC ga Muzang Yashijo Usane American Sibuai Kozele Pueha Abdubala Nasa Doyanegani Yeni Abdubala Nasa Kone Yeni T Indonesia Vienna Mimaning and Gutoyo Jara Pibi American Bogon Twingo Ban Okara Banari Wenjitana Kudanyawai Wenjitana Nanganjai Wenjitana Ne Swan in Wenjitana Ruga Suya Chike Yashiri Bawenke Lu Diabare Asoba American Kozele Pueha Indo Pacific Dita Twinga Tedi Sibuai the Mamia Asoya Simeon Dawin Shiduri Ne Twiston Gajabi Yeni Miona Musaya ควีนแลนด์တွေကိုရှာဖွေသွားမဲ့အပြင်ဒေတာရင်းတိုးတက်ရေးစီးပွားရေးဖွံ့ဖြိုးမှုနဲ့တည်ငြိမ်ရေးအတွက်ပူးပေါင်းဆောင်ရွက်ရေးလုပ်ငန်းတွေကိုပုံမှုတိုးချဲ့နိုင်မဲ့နည်းလမ်းတွေကိုလည်းဆွေးနွေးသွားကြတယ်လို့သိရှိရပါတယ်။ DFC လို့ခေါ်တဲ့ဘန်နာရေးဖွံ့ဖြိုးမှုကော်ပိုရေးရှင်းဟာမြန်မာနိုင်ငံကစက်သွေးရေးနဲ့အသေးစားချင်းဝင်လုပ်ငန်းတွေမှာ2019ခုနှစ်အထိအမေရိကန်ဒေါ်လာ10,000,000,000
စီဝိုင်းထိခိုက်မှုတွေဖြစ်ပေါ်နေတဲ့မြန်မာနိုင်ငံအတွက်ဘယ်လိုအခွင့်အလမ်းကောင်းတွေရရှိနိုင်ပါသလဲပြည်ထောင်စုသမ္မတမြန်မာနိုင်ငံကုန်သွယ်ဆက်မှုအသင်းချုပ်ဒုတိယဥက္ကဋ္ဌဒေါက်တာမောင်မောင်လေးကိုPETV ကိုင်းနာကောင်းနေရနိုင်ပါတယ်ကိုနိုင်ငံကြီးကအICUမရောက်မင်းတို့မင်းနဲ့ကြိုးစားနေရပါတယ်ကိုလူတွေနေမဟုတ်ပါဘူးနိုင်ငံကြီးတွေကတော်တော်လေးICUရဲ့မရောက်မင်းတို့ကြိုးစားတဲ့အခြေအနေပါဘလို့လို့ပြီးတော့ဒီအကြက်တဲကနေရုံးထွက်မလဲဟိုအစားတောက်ကအစားတောက်ရဲ့အလုပ်ကံရင်ဖန်တီးဘူးဘလို့ဆက်ပြီးထိန်းထားနိုင်မလဲကမ္ဘာကုန်သွယ်ရေးဘလို့သွားမလဲကမ္ဘာငွေကြီးဘလို့သွားမလဲနိုင်ငံတိုင်းနိ
ဒီကိုကာလာပို့စ်ကိုဗစ်ကိုဘယ်လိုဦးဆောင်ပြီးဘယ်လိုသွားမလဲဒါကိုမြန်မာနိုင်ငံကလည်းဘယ်လိုလိုက်ပြီးတော့ဒီကပန်းရဲ့ရေမောင်တန်းနိုင်မယ်ဆိုတာကိုရှင်းမှန်ချက်တွေချမှတ်ရပါတယ်သူတို့ကဟိုဘယ်ဘက်ကိုသွားတယ်ကိုကညာဘက်ကိုသွားတယ်ဖြစ်နေတယ်စိတ်ဝင်စားမှုတွေရှိပါတယ်သူတို့ပြန်ပြီးတော့သူတို့နယ်လမ်းထူမလဲဆိုပြီးတော့သူ့ရဲ့ရေတူရေရှည်ဟိုပေါ့နော်မီဒီယမ်ပလန်တ